ဒဝဲနိပညာတက္ကသိုလ်ကကျောင်းဦးကြီးအပါဝင်ဆရာဆရာမ၃ဦးကိုဘာထူးတက်မတော့ကဖမ်းသွားပြီးတဲ့နောက်မှာကျောင်းသားတွေကျောင်းမတက်တော့တယ်လို့ကျောင်းနေရာကိုလည်းပြန်လိုက်ပါတယ်ဖေဖော်ဝါရီလ၂၈ရက်နေ့ကနိပညာတက္ကသိုလ်ကျောင်းဝင်ထဲကိုအရက်ဝတ်လက်နက်ကင်အင်အား၄၀လောက်ရောက်လာပြီးကျောင်းဦးကြီးဒူပါမောခါချုပ်ထောက်တာဦးကျော်အောင်မြို့ပြအင်ဂျင်နီယာဌာနမှပါမောခါဒေါ်နန္ဒာလွင်အင်္
ကျောင်းသားတွေကိုဒဝယ်မျိုးထဲမှာရှိတဲ့ကွန်ပျူတာတက်ကတူကိုပြောင်းရွှေ့ပေးထားတယ်လို့ဆိုပါတယ်။ဒါပြင်နှိပညာတက်ကတူမှာရှိတဲ့ဆရာရွက်စာတန်းတွေအပါအဝင်အခြားပစ္စည်းတွေကိုပြောင်းရွှေ့ဖို့အတွက်စစ်ကောင်စီတပ်ကလုံခြုံရေးယူပေးထားပြီးနေချင်းပြီးပြောင်းရွှေ့ရမယ်လို့ဆိုပါတယ်။ လက်ရှိမှာတော့ဆရာဆရာမ၃ဦးကိုကောင်းမွန်စွာထိန်းသိမ်းထားပြီးစစ်ဆေးမေးမြန်းနေစေဖြစ်တာကြောင့်ဘယ်လိုအရေးယူမဲဆိုတာကိုတော့မသိသေးဘူးလို့ဆိုပါတယ်။ပြီးခဲ့တဲ့နှစ်ဇူလိုင်လကလည်းလောင်းလုံးမြို့နယ်တောရှိရွာမှာရှိတဲ့စိုက်ပျိုးရေးသိပ္ပံကျောင်းကကျောင်းဦးကြီးအပါအဝင်9ဦးကိုလောင်းလုံးမြို့ပကဖကဖမ်းဆီးခဲ့ပူပါတယ်။